ပါတယ်ဟုတ်အဲကိုကြီးကမရှိတဲ့ဘွားလားဗောနော်မရှိတဲ့ဘွားလားဆိုမှဘယ်လိုခေါ်မလဲဟိုအရင်ဒရာမာချိုးတာမဟုတ်ဘူးကိုကြီးငငယ်တည်းကနေပြီးတော့ဟိုကိုချရာပုံကိုရက်တည်ရမယ်ကိုလှုပ်ချင်တာကိုဒူးကိုချုံမီလှုပ်ရတယ်ကိုအားကိုကိုရတယ်ဟိုငငယ်တော့ဆိုရှင်ထမင်းအိမ်နေအိုးတွေအိမ်နေရှိရဆိုပေမဲ့နော်အဲ့လိုအိမ်ကြီးထဲမှာအိမ်နေပေမဲ့လက်ထဲမှာပတ်စံတရားမှမရှိလို့ထမင်းမစားရဘူးအဲ့လိုမျိုးနေရှိတယ်ထမင်းငတ်တဲ့နေတော့မဟုတ်ဘူးနော်ပတ်စံတရားပဲရှိလို့ရှင်ငပီတောင်တပူ90ညီပဲတထုပ်90အဲ့လိုဝယ်ပြီးထမင်းနဲ့နယ်စားတဲ့ရံမျိုးတွေတောင်ကြုံခဲ့ဘူးလေဒါငငယ်ဘွားပေါ့ခက်ခဲခဲ့တဲ့အခြေအနေတွေကိုအများကြီးဖြစ်ကြောခဲ့တော့လူတယောက်အဆင်မပြေဘူးသိလားမရှိဘူးတကယ်မရှိဘူးလို့ကြားလိုက်လို့ရှင်မနေနိုင်ဘူးအဲဖြစ်ချင်တာတော့ဟိုဘယ်လိုခေါ်မလဲညောင်ပိန်ပေါ့ညောင်ပိန်အောက်မှာရိတ်ကြီးအများကြီးရှိလို့ရှင်ရိတ်တွေခိုးတဲ့လူတွေအများကြီးကိုလုတ်ပေးချင်တယ်ဒါပေမဲ့ကိုကတော့မဖြစ်နိုင်သေးတော့ကိုကတော့ထီးတစ်ချောင်းအနေနဲ့ပဲရှိမှာပေါ့ကိုနီနာလလန်းမိတဲ့လူတွေရောကိုနိုင်ကလောက်လေးလိုက်မိုးပြီးပါမလို့လို့ပါပဲအော်ဒီတေးရေးမမိသားစုမှမဟုတ်ဘူးဒီ music သီးတဲ့လူတွေကဘာလဲဘာပဲဖြစ်ကို့နားမှာအတူတူကို့ဒီလိုမျိုးဖြစ်လာအောင်အဖက်ဖက်ကလှုပ်ပေးတဲ့လူတွေကိုကိုကတော့ကျေးဇူးတင်တယ်နှုတ်ဥစ္စာမှချင်းလှုပ်ပေးရဘယ်သူနဲ့တီးလဲသူနဲ့တီးလဲဘယ်သူနဲ့လှုပ်လဲသူနဲ့လှုပ်တယ်သိရမလားအဲ့လိုမျိုးလေးတွေအကုန်လုံးကိုကိုကတော့ပြောပေးတယ်လှုပ်ပေးတယ်ကိုပြောပေးလိုက်လို့ညွှန်ပေးလိုက်လို့သူတို့မှတစ်ဖက်မှာအလုပ်ဖြစ်သွားတယ်သူတို့မိသားစုအဆင်ပြေမယ်ဆိုတော့အဲ့လိုမျိုးလေးပေါ့နော်ကိုဘက်ကလည်းတိတက်ရတာပေါ့ပြန်ပြီးတော့ဆိုတော့ကိုကတော့ကောင်းနေခြင်းနဲ့စိတ်နဲ့ပဲအရာအလုံးလုပ်တာပါဒါပေမဲ့တစ်ဖက်လူအနေနဲ့ကဘလို့ထင်သွားလဲတော့မသိပါဘူးဟုတ်အဲ